အားလုံးပဲမင်္ဂလာပါရှင်။တို့ရတော့ဂျပန်မှာအကြောင်းတက်နေတဲ့မြန်မာကျောင်းသားတွေကိုဂျပန်မှာအကြောင်းတက်ဖို့အတွက်ဆရာဆရာနဲ့စပြီးတော့ပြင်ဆင်တဲ့အဆင့်ကနေစပြီးတော့ဂျပန်ရောက်တဲ့အထိအစားအဆုံးဝန်ဆောင်မှုပေးနေတဲ့ J Hesperus Education ရဲ့ Founder and CEO ကိုတွေ့ဖြစ်ပါတယ်။ဒီနေ့ဗီဒီယိုမှာတွေ့ပြပြပေးချင်တာကတော့ဂျပန်မှာကျောင်းတက်ဖို့အတွက်ဘာတွေလိုအပ်လဲဆိုတာနဲ့ပတ်သက်ပြီးတော့ပဲဖြစ်ပါတယ်။ဂျပန်မှာကျောင်းတက်မယ်ဆိုရင်အဓိကအခြေခံလိုအပ်ချက်ကတော့အထက်တန်းပညာရေးပြီးဆုံးထားပါမယ်။အထက်တန်းပညာရေးလို့ဆိုတဲ့နေရာမှာအကယ်၍ကိုဟာမြန်မာပေါ့နော်မြန်မာ10တန်းရဲ့စနစ်ဟောင်းဆိုရင်နော်မြန်မာအထက်တန်းရဲ့စနစ်ဟောင်းဆိုရင်10တန်းအောင်မြင်ထားရပါမယ်။အဲ့လိုမဟုတ်ဘဲနဲ့စနစ်တစ်ကျောင်းသားဆိုရင်နော်12တန်းကိုအောင်မြင်ထားရပါမယ်။အကယ်၍မြန်မာပညာရေးမဟုတ်ဘူးဆိုရင်လည်းတခြားရှောက်လို့ရတဲ့နည်းလမ်းရှိပါတယ်။အဲ့ဒါကဘာလဲဆိုတော့ဒီ International School တွေမှာပေါ့နော် IGCSE လို့ခေါ်တဲ့ဒီ curriculum ရဲ့ GCE A level ကိုအောင်မြင်ထားရင်လည်းရှောက်လို့ရပါတယ်။ဒါမှမဟုတ်ရင်လည်း GED အောင်မြင်ထားတဲ့ကျောင်းသားဆိုရင်လည်းရှောက်လို့ရပါတယ်။ဒါပေမဲ့တခြားရှိတာက GED က language school ကိုတော့ရှောက်လို့ရပါတယ်။ဒါပေမဲ့ language school ပြီးတဲ့အခါမှာတက္ကသိုလ်တို့မဟုတ် college ရှောက်ဖို့လုပ်တဲ့အခါမှာတော့လက်ခံတဲ့ကျောင်းရှိသလိုလက်မခံတဲ့ကျောင်းလည်းရှိတာဖြစ်တဲ့အတွက်ကိုယ့်အတွက်ရွေးချယ်စရာတော့နည်းနည်းလေးနှဲသွားနိုင်ပါတယ်။ဒါကတော့အခြေခံလိုအပ်ချက်ပေါ့နော်။ပြီးတဲ့အခါမှာဂျပန်စာအရေးအချင်းပေါ့ရှောက်ထားချိန်မှာဂျပန်စာအနည်းဆုံး N5 level ကိုအောင်လက်မှတ်မရှိဘူးဆိုရင်တော့ပြီးဆုံးအောင်အကုန်လုံးတင်ယူပြီးဆုံးထားသူဖြစ်ရပါမယ်။ N5 အောင်လက်မှတ်ရှိနေဆိုရင်တော့ကိုယ့်အနေနဲ့ကဒီအခုတွေ့လို့ J Hesperus Education မှာရှောက်မယ်ဆိုရင်အောင်လက်မှတ်ရှိတယ်လို့ဆိုရင်ရတော့ကျောင်းနေရွေးချယ်စရာပုံများတာပေါ့နော်။တွေ့လို့စီမှာက J Hesperus Education ကဂျပန်တနိုင်ငံလုံးမှာရှိတဲ့နာမည်ကြီး language school အမျိုးအစားများစွာနဲ့တရားဝင်ပတနာရှိချိတ်ထားတာဖြစ်တဲ့အတွက်ဒီကိုယ်နဲ့ kait နေမဲ့ language school ကို J Hesperus Education မှာရှောက်တဲ့အခါမှာတွင်နဲ့တိတိကျကျဒီဆွံ့နေပြီးတော့ရွေးလို့ရတယ်ပေါ့နော်။အဲ့ဒီအထက်မှာကိုကဂျပန်စာအရေးအချင်းအောင်လက်မှတ်က N5 တို့ N4 တို့ N3 တို့ရှိနေဆိုရင်တော့ကိုယ့်အတွက်ရွေးချယ်စရာကျောင်းတဲ့ပုံများမယ်။နောက်ပြီးတော့ interview online ကြည့်လည်းမရတယ်။ဒါပေမဲ့အောင်လက်မှတ်မရှိဘူးဆိုရင်လည်းစိတ်တက်ကြစရာမလိုပါဘူး။ N5 ကိုတခြားတင်ဟိုပေါ့နော်တင်တာပြီးထားရလို့ဆိုရင်ရှောက်လို့ရတာဖြစ်ပါတယ်ရှောက်လို့ရပါတယ်ပေါ့နော်အဲ့ဒီတော့အခုနအထက်တန်းပညာရေးလည်းပြီးထားပြီဂျပန်စာလည်း N5 တင်ထားတာပြီးပြီဆိုရင်တော့ဂျပန်မှာ language school နဲ့ကျောင်းတက်ဖို့အတွက်ရှောက်လို့ရပါပြီအဲ့ဒီတော့နောက်တစ်ထပ်လိုအပ်တဲ့ Cyrus ဆိုင်နဲ့ပတ်သက်ပြီးဘာတွေလိုအပ်လဲဆိုရင်တော့အခြေခံအဖြစ်ကတော့ဒီ10တန်းပေါ့နော်အထက်တန်းပညာရေးရဲ့အောင်လက်မှတ်နဲ့အမှတ်စာရင်းလိုအပ်ပါတယ်နောက်တစ်ခုကကြတော့တက္ကသိုလ်တက်ထားတဲ့လူဆိုရင်တက္ကသိုလ်တက်ထားတဲ့ခုနှစ်အထိအောင်လက်မှတ်နဲ့အမှတ်စာရင်းလိုအပ်ပါတယ်အဲဒါကပညာရေးနဲ့ပတ်သက်တဲ့ဟာပေါ့နော်နောက်တစ်ခုကကြတော့အိမ်ဟောင်းစုစရာပေါ့နော်အိမ်ဟောင်းစုစရာလိုအပ်ပါတယ်ကိုယ့်ရဲ့ပေါ့နော်အဲ passport ပေါ့ passport လိုအပ်တယ်ပေါ့အဲ့ဒါကြောင့် passport မလုပ်ထားသေးရလို့ဆိုရင်တော့အမြန်ဆုံး passport အဲလုပ်ဖို့လိုအပ်ပါတယ်ဒါကတော့အခြေခံလိုအပ်ချက်တွေပေါ့နော်နောက်တစ်ခုကကြတော့ဒီကိုယ့်ကိုအခုဂျပန်မှာကျောင်းသွားတက်ဖို့အတွက်ဒီကုန်ကျစရိတ်မှာ sponsor ပေါ့နော်ပတ်စံပေးမယ်လူရဲ့ဒီအချက်အလက်တွေလိုအပ်တယ်ပေါ့နော်အဲ့လိုမျိုးပတ်စံပေးမဲ့လူရဲ့အချက်အလက်ဆိုတဲ့နေရာမှာဥပမာကိုကဂျပန်မှာကျောင်းသွားတက်မှာကိုအဖေကနေပြီးတော့ sponsor ပေးမှာဆိုရင်အဖေနဲ့ကိုဟာအင်နာဆူစရာတစ်ခုထဲမှာရှိနေဖို့လိုအပ်ပါတယ်။အဲအဲ့တော့တခြားလိုအသေးစိတ်လိုအပ်တဲ့ service ဆိုင်ရာဘာနေတော့ရှိသေးရပေါ့နော်။ဒါပေမဲ့အဲ့ဒါတွေကတော့ J Hesperus Education မှာရှောက်ထားပြီးတဲ့အခါမှာ J Hesperus Education ကနေပြီးတော့အသေးစိတ်လိုအပ်တဲ့ဟာတွေကိုတစ်ခုချင်းစီလမ်းပြပြီးတော့ဆွေးနွေးပြီးတော့မှာဖြစ်ပါတယ်။အကယ်၍ကိုကဂျပန်မှာကျောင်းတက်ဖို့စဉ်းစားနေပြီးတော့ဘယ်ကနေဘယ်လိုစလုပ်ရမှန်းမသိဘူးဆိုရင်တော့ J Hesperus Education ကိုအခုရုံးကိုလူကိုယ်တိုင်လာပြီးတော့အခမဲ့ဆွေးနွေးနိုင်တဲ့လိုမျိုးဖုန်းဆက်ပြီးတော့ပဲဖြစ်ဖြစ် Page Scan Messenger ကနေပြီးတော့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဆွေးနွေးလို့ရပါတယ်။အခုပေါ့နော်လာမယ့်2025ခုနှစ်ရဲ့ April 4လပိုင်းမှာကျောင်းတက်ချင်တဲ့လူတွေဆိုရင်အခု interview တွေစနေပြီပေါ့နော်ဂျပန်ကျောင်းဘက်နဲ့ interview တွေစနေပြီဖြစ်တဲ့အတွက်အမြန်ဆုံး J Hesperus Education မှာရှောက်လို့ရပါပြီ။တခြားသိချင်တာတွေရှိရင်လည်းဒီ comment မှာရေးထားနိုင်ပါတယ်။အချိန်ရတာနဲ့ပြန်ပြီးတော့ပြပြပေးသွားပါမယ်ရှင်။အားလုံးကျေးဇူးအများကြီးတင်ပါတယ်။